脚踏被不同侧路，就是从比赛也压力大马路的马路怕也无难加解，怎么接受杀戒会突然压力，夜夜多度牛塞被不同侧路，一度过少脚踏压力独眼谁的那位阿罗咪咪不理小天亮来的太阳切色起昂上水的那一有几亚南骄傲难以一面多路高潮不难加解路路没哭就说没一点加美大地的路牛怪手天昂上路压压把水心加压美我太累了不能加叫满千个大阵为主切开的夜夜多度叫大瑞不昂山路就是从比赛也压美大马路的阿路怕面无难比解从罗千松大阵为主难压的夜夜多度牛山瑞不昂山路记住过少小家压美谁的那对阿罗美妙努力小片美啊那一点的麦苗谢谢吉利红色谁的脸有几亚的有那里一面多高高不难加解独路为国就说没你有加美带你的路牛怪手天好色路压压把嘴家压美就是从比赛也压美一路过少小家压美
然后就是找第一个二把的枪。陈老师的雷霆队是七大比拼，好，他的要比较大。我没有把路给你，也想摸，我摸啊。我没有把路给你。五七点啊，这块吧。看我呀，不是那那嘛，我都一直经常那嘛，有心里的钱，他来嘛，我都看来的呀，都没看到，我没说，说啥木呢？行业明白个，常为啥物？广场都见木呢个一样。老罗，妈妈爷爷不在那的姑娘，姑罗久了是姑爷的嘛，一直疼的嘛。妈的呀，我那哥哥，准备了，老罗，我那我金巴给了。妈的呀，哎呀，你啥味道？广场都见我那，我实在就是拉给的。广场都见，我在那拉姑娘。你那里就是农药的厂嘛，对呀，对的嘛，我在那吃苦的嘛，对呀，就是苦逼咯，对的嘛，对我们爹爹妈逼咯，不照顾那些养的，养猪，农村的苦逼咯，哎，多下来对家里呢，麻烦嘛，老是回来我就讲我，我俺们自己还是在，怎么样？哎，那完了，现在现在，俺那地方那边多，广场都建，我跟你说，俺那上班嘛，钱也蛮多了哦，花销也蛮多了哦，看看那那那，还有钱吧，能怎么样？来来来来，五楼钱看嘛，那家务要不要？五楼这种就是一点呢，不能说真的没有问题嘛，广场都建耶，问的没得呀。我非罗，你莫不是一下子面啊，你知道？没得呀，再多一下哟，西瓜子姜，是姜嘛？是姜嘛？啊，来一下子，来吧。啊？什么事情？哦，没得呀，是俺多加班都西瓜子呀，是吧？可别拍卖都个皮皮，没得呀，是俺多卖都个皮皮。考来着。家长，哦，不陪玩的。长沙市今年少种皮革了，其实过了吧，皮皮玩的。哎，龙啊，朋友在干那边，那三姑娘说了，羊肉，你妈那个农村呀，羊肉咋不干嘛？人家也打我有你的钱。杨柳大麦干的那最近的收入，黄山最近的啊年收，啊你敢对不对不？咱不是毛主席给的钱的吧？哎，那白马那边，黄山最近的啊卡阿的要说对不对开的？哎，老公在巴黎的嘛表情来说耶，可能在等你们呀，黄山最近也不会的嘛，黄山最近个。
အနီးကပ်လေ့လာခြင်းဆိုတာလေးနည်းနည်းပြောခြင်းနဲ့အင်မတန်မှလေ့လာရခက်တဲ့ပုံကိုလို့ပြောရင်ရမယ်ထင်ပါတယ်။ဒေါနာစုကြည်မှာလေ့လာစရာတွေဒေါနာစုကြည်မှာစဉ်းစားစရာတွေတွေးစရာတွေဟာအင်မတန်မှကိုနှဆိုင်သောအာကြီးတယ်။ဒေါနာစုကြည်နဲ့အနီးကပ်နေခဲ့ဘူးတဲ့ဒေါနာစုကြည်ရဲ့အကိုဦးအေးဝင်းနဲ့ကိုယ်ကနေကနေခဲ့ဘူးတဲ့ဥပဝင်းရဲ့သားပါဒေါနာစုကြည်ရဲ့မောင်ဦးချောင်တန်းနဲ့နေခဲ့ဘူးတဲ့ဦးအောင်တန်းရဲ့သားပါသူနဲ့လောဘောကိုင်ဖက်တွေဖြစ်တဲ့အခုဦးချစ်တင်တို့ဆိုရင်ကောင်းကောင်းသိပါတယ်ဘီသူကဦးကျော်မင်းတို့အဲနောက်ပြီးတော့ဇာရေးဆရာမောင်ဝန်သားတို့ဇာရေးဆရာဦးမိုးသူတို့စသဖြင့်ပေါ့လေအဲ့ဒီလိုပုံကိုမျိုးတွေနဲ့လည်းပဲနေဘူးတဲ့နေမှုဒီအားလျော်စွာသူတို့နဲ့လည်းပဲဒေါ်စန်းစုကြည်အကြောင်းတွေထောင်ထဲမှာလည်းပြောဖြစ်တယ်အပြင်မှာလည်းပဲဆွေးနွေးဖြစ်တယ်ဆိုတော့ဒေါ်စန်းစုကြည်ကိုလေးလာကြည့်လိုက်တဲ့အခါမှာလေးလာစရာတွေကမကုံတာတွေသွားတွေ့ရလုံးဝကိုမကုံနိုင်ဘူးတခါတရံမှာကိုထင်ထားတာတွေကတစ်မျိုးသူတကယ်လုံးလိုက်တာကတစ်မျိုးဆိုတာတွေသွားတွေ့ရအင်မတန်မှနေဆိုင်နဲ့ပင်လေကြီးကိုလေးလာရသလိုမျိုးဒေါန်စန်းစုကြည်မှာအဲ့ဒီလိုအရေးချင်းတွေတွားပြီးတော့တွေ့တယ်။တချို့ဟာတွေကတိမ်မယောင်ရဲ့တိမ်မယောင်နဲ့နဲ့နေတာတွေတွေ့ရတယ်။တချို့အရာဝတ္ထုတွေကလွယ်မလွန်နဲ့ခက်နေတာတွေတွေ့ရတယ်။ဒါကြောင့်ဒေါန်စန်းစုကြည်ဒီဦးဇင်းတို့နိုင်ငံသူနိုင်ငံသားတွေအတွက်အင်မတန်မှတန်ဖိုးရှိသောအင်မတန်မှမြန်မာနိုင်ငံသူနိုင်ငံသားတွေအတွက်တန်ဖိုးမပြတ်နိုင်သောပုဂ္ဂိုလ်သူဘယ်လိုလဲလို့မေးရင်ဒေါန်စန်းစုကြည်ကိုပြောရမှာပါ။ဒါကြောင့်ဒေါန်စန်းစုကြည်ရဲ့50နှစ်ပြည့်ဝိနည်းမင်္ဂလာမှာအခုလိုစကားပြောခွင့်ရတာဦးစင်းတို့ကျင်တတ်တယ်။အနှစ်ချုပ်ကလေးဘာလို့ပြောခြင်းလဲလို့မေးရင်ဦးစင်းတို့နိုင်ငံသူနိုင်ငံသားတွေဒေါန်စန်းစုကြည်လိုစိတ်ဓာတ်မျိုးတွေထားနိုင်ပါစေ။ထားနိုင်အောင်လဲကြိုးစားကြပါလို့ဦးစင်းဒါလေးကိုပြောခြင်းနဲ့ဘာကြောင့်လဲဆိုရင်ဒေါန်စန်းစုကြည်ကိုလေးလာကြည့်လိုက်တဲ့အခါပါတစ်မိမိကိုမိမိအင်မတန်မှနှိမ့်ချတဲ့ပုဂ္ဂိုလ်ဆိုတာဦးဇေသွားတွေ့ရတယ်တော်တော်လေးကိုသူ့ကိုယ်သူနှိမ့်ချတယ်သူမှာမာနယဟန္တာမဟုတ်သည့်တိုင်အောင်အရိယပုဂ္ဂိုလ်မဟုတ်သည့်တိုင်အောင်သူဒီအင်မတန်မှကိုမာနနဲတဲ့ပုဂ္ဂိုလ်ကိုသွားတွေ့ရဒါတစ်ချက်အရေးကြီးတဲ့အချက်တစ်ချက်ပါနောက်တစ်ချက်နဲ့ကညာသူပဲဖြစ်စွေမိတ်ဆွေပဲဖြစ်စေအင်မတန်မှအာဃာတတရားနည်းတဲ့ပုဂ္ဂိုလ်ဆိုတာသွားတွေ့ရတယ်။ဒီနေ့တခြားလို့သူ့ကိုတိုက်ခိုက်ခဲ့တဲ့သူ့ကိုညာညိုးထားခဲ့တဲ့သူ့ကိုသေလူမျိုးပါလောက်ထိအောင်လုပ်ခဲ့တဲ့ပုဂ္ဂိုလ်နဲ့တောင်မှအာဃာတမထားဘဲနဲ့လက်တွဲပြီးတော့တိုက်ပြည်နဲ့လူမျိုးတွေလုပ်တဲ့ပုဂ္ဂိုလ်ဆိုတာသွားတွေ့ရတယ်။အဲ့ဒီနှစ်ချက်လောက်နဲ့ပဲဒေါန်စန်းစုကြည်ဟာမာနအင်မတန်မှနည်းတဲ့အာဃာတအင်မတန်မှနည်းတယ်အဲ့ဒီနှစ်ချက်နဲ့ဒီပင်လျင်ဒေါန်စန်းစုကြည်ဟာအင်မတန်မှတန်ဖိုးကြီးတဲ့ပုဂ္ဂိုလ်တယောက်ဦးစင်းတို့နိုင်ငံရဲ့တန်ဖိုးရှိတဲ့ပုဂ္ဂိုလ်တယောက်ဒီလိုတန်ဖိုးရှိတဲ့ပုဂ္ဂိုလ်တယောက်ကိုဦးစင်းတို့နိုင်ငံသူနိုင်ငံသားတွေပိုင်ဆိုင်ထားရတာဟာဦးစင်းဗမာပြည်ရတာသိပြီကိုယူတယ်ဘာကြောင့်လဲဆိုရင်ဒေါန်စန်းစုကြည်လိုပုဂ္ဂိုလ်တယောက်ကိုယ့်နိုင်ငံမှာဒီလိုပုဂ္ဂိုလ်မျိုးတယောက်ရှိထားလို့အဲ့တော့ဒီလိုနိုင်ငံသူနိုင်ငံသားတွေကဒေါန်စန်းစုကြည်လေးနေဒေါန်စန်းစုကြည်လို့စိတ်သက်ထားနိုင်တဲ့ပုံကိုယ်တွေဖြစ်အောင်ကြိုးစားကြဖို့ဦးစင်းပြောခြင်းနဲ့အဲ့ဒီတော့နောက်ဆုံးလေးအနေနဲ့ကတော့အစိုးရခမောင်တို့အမေရိကလာစဉ်ကပြောတာလေးနဲ့ပဲပြောပြီးတော့ဒီကိုထုတ်ပါမယ်အစိုးရခမောင်တို့မေဒီလဲမှာရောက်တဲ့အခါမှာစကားဝိုင်းထိုင်ကြတယ်ဘလို့ပါပဲလှုပ်လှက်လှက်စကားဝိုင်းထိုင်ပြောတယ်အဲ့ဒီတော့အမေရိကမှာရောက်နေကြတဲ့မြန်မာတွေကအမေရိကမှာဘာမဆိုရတယ်ပေါ့ဘာမဆိုရှိတယ်ပေါ့စားစာရင်းလည်းပေါ့တယ်ဗမာအဝတ်အစားပေါ့တယ်မွေးငါရတယ်အိုးလုပ်ကောက်ဆွေးရတယ်အဲကြီးစာရင်းလည်းအများကြီးပေါ့ဗမာပြည်မှာမရှိတာတွေအကုန်လုံးရှိတယ်ဆိုပြီးတော့ပြောချလိုက်တယ်ပြောပြီးတဲ့နောက်မှာကိုခမောင်တိုးကနေပြီးတော့ပြန်ပြောလိုက်တဲ့စကားလေးကခင်ဗျားတို့အမေရိကမှာဒေါ်အောင်ဆန်းစုကြည်ရှိသလားဆိုတဲ့မေးခွန်းလေးမေးပြီးတော့ပဲကိုခမောင်တိုးကသူရဲ့စကားကိုအဆုံးသတ်ပါတယ်အဲ့ဒီတော့ဦးစင်းတို့ကဦးစင်းတို့အမေရိကမှာဒေါန်စန်းစုကြည်မရှိတဲ့အတွက်ဒီလိုပဲညင်နေရတယ်ဒေါန်စန်းစုကြည်ဆိုတော့အမျိုးသမီးသည်ဗ
ဗမာနိုင်ငံဗမာပြည်မှာပဲရှိပါတယ်ဒါကြောင့်သူ့ငွေနဲ့မှာစကားပြောခွင့်ရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဝမ်းသာပါတယ်အအမတ်တရားသူများထကြခြင်းကိုနှစ်ခုရှိပါတယ်ဘုရားဆိုဒါနဲ့ဒီအလုံးအလုံးမဲ့မင်္ဂလာပါခုကျွန်တော်ဖတ်ပြမယ်ဒီဓာလီကတော့ကိုမင်းတို့နိုင်ဆက်ဆူထားတဲ့ဓာလီဖြစ်ပါလိမ့်ဒီဓာလီရဲ့ခေါင်းစဉ်ကဝေမြဲနှင်းစီဟိုးတုံးကပြာပွဲတည်းမှာနှင်းစီတွင်ပုံတင်ချက်ယုံနဲ့ပတိကားလဲအထုတ်ခံရရေဆွဲသူလဲအစ်စ်ခံရတယ်မိခင်ကရှင်တွေးကိုနိုးချိုတွေးမယ်ဘာအဓိပ္ပာယ်လဲမေးเสียပါမိခင်ကရှင်တွေးကိုအတက်ကယ်ပြီးမယ်ဘာရည်ရွယ်လဲမေးเสียပါပစိယုတဲ့ချိုးဖယ်တိုင်းတွေ့ရရင်ဝိပြဆရာတော်ကြံမှာမဟုတ်ခုတော့ပုံသူကိုဘွားတွေတော်လုံးဝေခဲ့ပြီပေါ့အိုးနေစီကျန်လို့တက်ခဲ့သူများအတွက်ဘယ်လိုရင်းချက်ရက်ဆက်ရိုင်းဆိုင်မှုများကိုဘယ်လိုဖြတ်ကျော်သူ့ကျင့်စဉ်လှကဘာမြေရဲ့တင်ရုပ်ဖြစ်ပြားထားခဲ့ရပြီဝေမြဲနေစီအင်္ဂလိပ်ဖြစ်ရှေ့ကိုပဲကြည့်နေပြီမင်းကိုနိုင်စကောဇုံနှောင်းစချောက်ဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဟယ်လိုဟယ်လိုဟယ်လိုအားလုံးမင်္ဂလာပါခင်ဗျာအခုတက်ရောက်လာကြတဲ့ဒေါ်အောင်ဆန်းစုကြည်ငွေနေ့ကိုအာလာကြတဲ့ဒီဘာဖလိုမှာရှိတဲ့ဒီငွေညားနဲ့ဟွာဟွာဒီငွေညားအားလုံးကိုကျေးဇူးပါတယ်လို့ဒီကပြောနေတယ်ကျွန်တော်ကကြပြတပုတ်ဖတ်ကြပါမယ်ဘုံတော်ပွဲဆိုတာဟောသလိုဖွဲ့လို့ရတယ်ညွှန်ရမယ်ကဗျာကျမအောင်ဆန်းစုကြည်ကျမကအဖေသမီးပဲပြောရင်ပြောတဲ့အတိုင်းဖြစ်အောင်လုပ်တယ်ဘယ်နှခါကြောက်တင်ပြရအောင်မှလဲရှင်တို့တွေပဲပွန်းပဲ့ကုန်ပြီကျမလားလက်နဲ့ထိလို့ရွှေဖြစ်မသွားပင်မဲ့လက်ခုပ်တစ်ချက်ဒီတိုင်းချိုးငတ်တကောင်ထပြန်မဲ့ပန်းပွင့်တကွင်ရှင်တို့ချိန်မှာထပွန်းလို့ထပွန်းအဲ့ဒီအတွက်ကျမမှာဥဒုသုံးပါမရှိဘူးလာမယ်ဆိုရင်ပြောစူးရရှင်ပြီးပန်းတွေခင်ပေးထားမယ်ဒါကကျမရဲ့ဒုက္ခသစ္စာပဲလေကဲမြင်ပြီလားပြိပဲ့ဆုံးတဲ့မေတ္တာတရားအရာရာကိုအောင်းနိုင်နေဆိုတာမကြုံသိရင်မေ့ကြည့်ကျမမေတ္တာရိတ်အောင်မှာတချို့တွေကမာဝဖတ်เสียမလို့ပဲကိုရိတ်ကိုပြန်ကြောက်နေကြပြီအခုမှစတာပါဒါကဏီတန်းပဲတကယ်တော့ဒီကန်းဆက်ကိုရောက်ဖို့တခါတလေကျမနေတဲ့စင်းတခါတလေလှိုင်းလုံးကြီးပေါ့ကိစ္စမရှိဘူးရေမုံတိုင်းတွေကြောက်နေရင်ဒီနိုင်ငံဘယ်လိုပင်လဲတဲ့ခေါ်သွားတော့မလဲစိတ်သာချကျမကိုယ်တိုင်မလဲမှုကျမကိုယ်တိုင်နေတဲ့စင်းကျမကိုယ်တိုင်ပင်လဲကြီးဒီစာဒီကပြာကိုဖတ်အာဒီကပြာကိုရေးဆက်ထားတာဒီမြတ်ငင်းဖတ်တဲ့အစကားပြောဖို့ရှိပါသေးတာခင်ဗျာဟဲ့ဟဲ့ဟဲ့ဒါမရှိတော့နောက်ဆီစဉ်တစ်ခုဆက်ပါလိုက်မယ်နော်ဒါရန်စုကြည်ခုနစက်တဲ့ပြေဝေးနေစုတောင်းကြီးအစီအစဉ်ဖြစ်ပါတယ်တော်ဆန်းစုကြည်ကျမ်းပါပါတယ်ကျမ်းပါပါတယ်တော်ဆန်းစုကြည်ကျမ်းပါပါတယ်ကျမ်းပါပါတယ်တော်ဆန်းစုကြည်ကျမ်းပါပါတယ်ကျမ်းပါပါတယ်တချေပါစီအခမ်းအနားစီစဉ်ငါရ Happy Birthday တချေဖြင့်မွေးနေ့ကိတ်ခွေရေးစီစဉ်ဖြစ်ပါတယ်အင်မတန်ကောင်းတဲ့ကြီးတွေပါနော်အဲ့တော့ဟိုဘာဒီချင်းကိုဆိုဖို့အတွက်ကလေးတွေအားရှိရနေပြီးတော့ဆိုင်ပြီးမိနစ်ခဏလေးကကိုယ်ဆက်ပါလေးပဲဆိုလို့ဟိုဘယ်လိုရသွားလဲ1 2 3 Happy Birthday Happy birthday to you
ောက်ပေါက်တော့ဒီတော့ရေပုံပြီးကြာကြာကစားမဲ့